还在外面那里啊，你你才记得过的，你也太厉害了，一时半会儿。嗯。啊，那时候那后边个，一个。嗯。啊，对对。你妈对呢，哪个可以什么？如果嘛的，修，这个修。如果嘛常常的如果在修，把路的如果在修呢，路不下来。那嘛，把路的一定够，好不讲。啊，那个还没路。那这边龙哎，妈妈龙哎吧，龙哎，如果巴西的，如果那家，如果都怕，万龙龙，知道吧？是吧？是吧？啊，对有对有，我那的话有个那家，哈哈，哈哈，那家。哎，你那在楼上那在在附近，你你们拉开，我没批对的，啊那个，喏，啊那个家在那里，不是，哦，哦，他们不是，就别人批的，你批人批的，那那不是吧？不是，哦，我先把那对了，我挂在家里了，嘿。好的，好的，别那个干了，你都，他妈洋娃娃片，啊，你在哪个了？不是嘛？那这个没业务，哪个了没业务？说哪个了？什么没事情？那就本来就不用没业务的，那没业务，没业务的娃娃不忘了，啊，这家你来也能过的，没业务的。哎呀，你慢慢的用。哎呀，你有时候啊，啊用哦，哦，哎呀，你这边这边是我把它我也是我用的，你也必须。那西边是有，那边就是有，当然嘛。我那边的面的也是些羡慕了。是吧？那边的，我面的了。面了，我面了。骗子的，哎，骗子人，哎，你骗子的就是有，都让他们就是一亿块钱炒开了。好了，千万不住，千万不住了，要骂了。那不要啊，哎，你还是老年人不？哦，你丢吧。哎呀，哪个出来了？没批准，没批准，不出来了，没信。啊，那出来了，轮转的，轮转了，我信这个。对啊，没信。哎呀，你在哪个单位上班呢？啊，对，啊，对呢，哪个？哎，我没有理由说话的。门那个啥开的？那边个啥嘛？外边个不是？哈哈，哟，好的，咱有几年的话。哎，这边好多个啦，门那个啥的啥的，那边个的啥，我们干那啥啥把手。那我就有了。好了，别说吧，别说吧。好了，对的，啊，对的嘛，对不？啥都啥他呗。啊，轮转，轮转了，你不加了。蛮好的，轮转了，比。啊，那个干嘛比的不拉的？哎，我们平时的那个干，我把我的地，地里把手搞了，那弄了。没有啊。呀，那个没批准的哈，没批准的，咱挖路线就是挖几个月的，批准吧。哎，那个路以后，
တရားထောင်သွားမွေးပြီးနေတယ်လူတွေကတွေ့တယ်။မှန်ပါ။ကလေးလေးရလာတော့မူလာလို့မှန်ပါ။အမေနဲ့ဖေကအမေနဲ့ဖေကကလေးလေးရလာတော့မူလာမူပါဘူး။မူ။ဒီကလေးလေးသေသွားတော့မူရဲ့မူလာ။ဘာလို့မူရတာ။လာတော့မမူပဲသွားမှမူတာ။မဖြစ်ဘူး။အတိတ်တွေကလေအဲ့ဒီမှာဦးဇင်းတို့အတိတ်တဘောကပေါ်လာ။ဟုတ်။အဲ့တော့မဖြစ်သေးတာဖြစ်ပြီးသားဒီလိုအဲ့တော့မဖြစ်သေးတာကလည်းဆင်းရဲတယ်စက်တယ်။ဟုတ်။မဖြစ်သေးတဲ့အနာဂတ်ကလည်းဆင်းရဲတယ်စက်တယ်။ဟုတ်။ပြစ္ဆုတ်ပန်တဲ့တယ်ညာစားကြည့်ဘယ်နေမလဲဆိုတာ။ဘုရားပါအဲ့ဒါပြစ်စုပါကြတော့ပူသွားတယ်ပူစားတယ်အဲ့ဒါကြောင့်ဒီယုတ်ပထမဆုံးကြီးလေဆိုယုတ်ဟာပါယုတ်ဟောဗဒာနာယုတ်ကြီးတွေပြောတာလားဟောဗဒာနာယုတ်ကြီးတွေဆိုတာဒီရာဘောဒီဆုံးဝါရောဒီလိုဝဏ္ဏခန္ဓာရတာဩဇာအထကလယုတ်ရှိခုအထကရယရှိကူကြီးကိုယုတ်မဟာပုဂ္ဂိုလ်ဟုတ်လားပြောပါအဲ့တော့ယူပတဝါဝဆိုတာဖောက်ပြန်တဲ့သဘောရှိတယ်ဘယ်ယုတ်ပဲဖြစ်ဖြစ်မဟုတ်ဖောက်ပြန်ဖောက်ပြန်တယ်ဆိုတာကိုပြက်သွားတယ်လို့သိစေနားမလည်ဘူးဖောက်ပြန်တယ်ဆိုတာဘာပြည်တာလဲကျောင်းလေးဆိုဟုတ်လားပူလာကနေအေးသွားတာဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါကနေပူးလာတာအဲ့ဒါဟုတ်ကဲ့အဲ့ဒီဖောက်ပြမှုလေးကိုလူကမြေဥမြေအဲ့လိုမဟုတ်ရဲ့အဲ့ဒီဟာကဒီဟုတ်ကလေးလေးစီရခိုင်ပြားပို့တော့ပူးလေးဆိုတာအဲ့ဒါဟုတ်ပါပါကြောင်းလိုက်အောင်အဲ့ဒါဒီကကလေးလေးဆိုတာဝမ်းမြောက်ဝမ်းသာနဲ့ပါလို့လေအမျိုးမျိုးသူမင်္ဂလာအခမ်းအနားတွေနဲ့ပါလို့လို့ကျူးဇူးတယ်မို့လားလို့အလကားကျူးဇူးတာမဟုတ်ဘူးသူကဒီအမေနဲ့ဖေကသားလေးဖြစ်နေတယ်သားလေးမို့လို့သမီးလေးဖြစ်နေတယ်သမီးလေးမို့လို့အနာကရေးနေမျိုးမျိုးတကယ်အနာကတခြားမဟုတ်ဘူးဒီမှာကျုပ်ကနာဂသမားတွေဖြစ်မလာဘူး။ငါသားလေးကြည့်ပါဟဲ့။ဟုတ်ပါမောင်။ဟုတ်လား။အဲ့ဒါတော့ဒီအနာဂတ်ကိုလည်းပဲဒီကြည့်မှမဖြစ်ရသေးတာ။စက်နာပြောပြီးဒီအနာဂသမားတွေကအကုန်လုံး။နော်ဒီသက်သာရရတာတွေဟာဒီအနာဂတ်အတွက်သက်သာရရတာတွေဒါလေးပဲရှိတယ်။ဒါလေးပဲဖြစ်နေကြတယ်လေ။လူကအနေမသက်တာအဲ့ဒီအနေမသက်တာတဲ့အခါကျတော့ဆင်းရဲတယ်ဆင်းရဲတယ်ဟောတယ်အဲ့တော့ဒီယုတ်တရားတွေကဖောက်ပြန်လို့ယုတ်ပထူရာဘောတေသောဝါရောဆိုတဲ့ဓာတ်ကြီးတွေကဖောက်ပြန်လို့သဘောမရှိဘူးရှိပါတယ်ရှိဟုတ်ကြတော့ဘာလဲဒီသစ္စာတွေပဲလျှောက်ကြည့်တော့ဟုတ်လားပြင်မတို့သားတွေအင်းသားတွေကျွန်းသားတွေတော့ပထုံကြီးအနည်းအများကိုလိုက်ကြည့်မှန်ပါလားအဲ့တော့ဒီလက်ပန်သားတို့သေသားတို့ဘာလို့ဆိုလဲဟာဒီအလကားဟာဒီဖြစ်အဲ့ဒီလိုဖြစ်လာရတာပထုံကြီးကကျော့မှုပြမှုလေးဖြစ်မှန်ပါလားအဲ့ဒီပထုံကြီးအဘောတေသောဝါရောဆိုတဲ့ဓာတ်ကြီးလေးပါးကသူကဓာတုသဘာဝအဖြစ်နဲ့ကြည့်လိုက်ရင်သူ့ကိုပါသွားတူဒီအထက်မှာနေတဲ့ဓာတုသဘာဝကြီးစေမှာခင်ဗျားတို့ကနေနေကြတယ်မှန်ပါအကောင်လေးတွေအကောင်လေးတွေကောင်မလေးတွေဆိုတယောက်စီတယောက်စီတယောက်စီသူကချင်းနေတယ်
အဲ့ဒီကိုယ်ပြပြီးတော့နေလာလိမ့်မယ်။နေနေရဒီလူဟာဒီဖယားဘက်ကိုလိုက်ဖို့လွယ်လားဘာလို့လဲဆိုတော့ကိုယ်မျက်စိနဲ့မြင်နေရတဲ့ဟာကြီးတခုကိုတခါတခါကျတော့မဟုတ်ပါဘူးသူအဲ့တော့ဒီသူသိမအောင်ဆိုပြီးတော့ငါသူတို့ကယောက်ျားမိမမရှိဟုတ်တော့တကယ်တိလို့ခင်ဗျားပြောတာလားမဟုတ်ဘူးစားလဲစားလာယူအကြဲကြဲကြဲမိမရှိတယ်မရှိတော့ဘူးမရှိဘူးအဲ့တော့ဒီပစ္စည်းတွေကဘယ်ကလာလဲပစ္စည်းတွေဆိုဘယ်ကလာတာမှမဟုတ်ဘူးဒီဟဲ့ကပဲဟုတ်တယ်။ဟောတရားဒီတရားနာတဲ့အခါဘုန်းကြီးတွေတရားဟောတာကြားဘူးလေဘုရားလို့။မဟာသမုဒ္ဒရာရေးရာဒီကြီးငါတို့ညနေ900ဒီမှာရေရင်စီကြတစ်နှစ်လုံးလုံးရွာချတယ်မိုးချောင်ပြေးလာတယ်လည်းမရှိဘူးရှာတယ်လည်းမရှိဘူး။အမြဲတမ်းတိုက်မိတယ်။ဟုတ်ပါဘူး။လက်သက်တော့အားဟောရကောင်းတယ်လို့။ဟုတ်လား။အဲ့တော့သင်္ခါရလောကကြီးရဲ့အတွက်မှာလည်းသတ္တလောကကြီးနဲ့သင်္ခါရလောကကြီးရဲ့အဲ့ဒီတိုင်ဘယ်လိုပြည့်လဲမရှိဘူးရောသွားတာလည်းမရှိဘူးရောသွားတာလည်းမရှိဘူးအဲ့တော့ဘယ်ဟာတွေလားပြည့်နေတာလဲဆိုတော့ဒီအကုန်လုံးချုပ်မှုန့်ပြီးတော့ချလိုက်ပြီအကုန်လုံးအကုန်လုံးဒီပင်ရေရောတော်ရေရောတောင်ရေရောကိုရေရောနွားရောကျွေးရောဟုတ်လားလူရေရောယောက်ျားရေရောမိန်းမရေရောအကြည့်ဓာတ်ရေရောအယုတ်ဆိုးရေရောလှတာရေရောအကုန်လုံးပေါ့ဗျာခင်ဗျားတို့ကောင်းတဲ့ဆိုတဲ့ဟာတွေကအကုန်လုံးတို့ခုကမကြမကောင်းဘူးဆိုတဲ့ဟာတွေကတခုမှမကြမ်းပဲအကုန်လုံးရောရောသွားနှိပ်ပြီးဒါတိတ်ချိုက်တယ်ဘာလို့လဲဒါသားလေးတခုတည်းချာအဲ့ဒီဒါလာလေးတခုလဲကြတယ်ခင်ဗျားတို့ဒီအခုနာဟာဒီအကုန်ပြောက်ပါဘုမကောင်းတာမကောင်းတာပြောက်ပါကောင်းတာလို့ဆိုတာလို့ကြတာလို့အကြည့်တန်တာလို့မဲတာလို့ကျူတာလို့ဒါတရားလည်းကဟာဒီအဲ့တော့အကုန်လုံးမှုတ်ပြီးတော့ကြီးလိုက်တဲ့ခါကျတော့ဘာမှရှိဘာရှိလို့တွေ့တော့အဲ့ဒီခုနာဆိုပါဝါဒီဆိုတဲ့ဓာကြီးလေးပါဓာအဖြစ်နေရှိဓာအဖြစ်နေစီဖြစ်ပါသည်အာကာသလောကကြီးထဲမှာတူပြည့်စွမ်းအဲ့ဒီထဲကိုကျုပ်တို့လူတွေကအဲ့ဒီအာကာသထဲပြည့်နေတယ်အာဟာရဓာတ်တွေကိုသူတို့ကစားနေတာဟုတ်ရဲ့အဲ့ဒါမျိုးမျိုးလို့ခင်စားတယ်ဘာမှစကားများမနေနဲ့ကိုလိုခင်ဗျားတို့လုတ်ချတာလို့စားဟုတ်လားဒူးရီရိုးလို့လုတ်တာအဲ့ဒီဒူးရီရိုးဘာလာလဲညစီကဟုတ်နောက်ပြန်လိုက်ဟိုညစီကြီးခိုက်တာပဲဟုတ်လားမှန်ပါတယ်ဘယ်တော့မှတနူးပဲထားတာအဲ့တော့ခေါင်းပေါ်ထိုးထားတဲ့တနူးလေးကရှင်လေးဆိုတော့ဘယ်သွားမှာညစီပဲအဲ့လူကဘာကြောက်ညူတာလဲဆိုတော့ငါကောင်းကစိတ်လေးကကောင်းတယ်ဟုတ်လက်ကကြောက်ခဲတာမကောင်းဘူးဒီလိုဖြစ်လာအဲ့ဒါကိုကောင်းကောင်းဟောဟောကိုကြောက်ခဲတဲ့ဒီကြောက်ခဲတဲ့တူအောင်ဘယ်ဖုန်းကြီးဟောဟောဘယ်ဖရဟောမလဲရပါရပါနေလားကိုဘကလည်းလောက်နဲ့ထားလားဆိုရကဘာမှတော့အနေနောက်တယ်ဆိုတော့ဘာထူးလဲဟာမမထူးတဲ့ဟာကိုသူကအဆူအမျက်ကြီးလုပ်နေတယ်အဲ့ဒါကိုယ်ကိုတော့ဘုရားပြောတာကအဲ့ဒီဓာတ်ကြီးလေးကနေပြီးတော့ပေါက်ပွားလာရင်ဥပါဒါယ20လောက်
အဲ့တော့သူကလာနေတာအဲ့ဒါပဲသူကလာရေး24နဲ့သူ4ခုဟုတ်အဲ့တော့ဥပါဒါရေးတွေသူလွှတ်ထားတဲ့ဟာတွေပြန်ခေါ်လိုက်မဟာဘုရားရောမဟာဘောဒီကနေဆုတ်ထုတ်သွင်းလိုက်ဟုတ်အနည်းငယ်ဖုံဖုံပြောင်းကဘာကြီးမှဒီမျက်စိလည်တော့ဖန်ဆင်းထားတယ်ပြေးကြတယ်အချက်လူတွေဘယ်လိုပြောလို့မရဘူးဟုတ်အဲ့ဒါဒီဘုရားသခင်ယုံကြည်တဲ့ဝါဒတွေသွားပြောကြည့်ပါဘယ်လိုလိုဘယ်လိုလိုလို့မရဘူးအချို့ဘယ်လောက်ဆိုရလဲဆိုဦးလို့ဒီအင်းကြီးရဲ့ငံနေရောအဲ့ဒီစာပြတဲ့ဒကမာကြီးပြောတွေ့တာသူ့မလေးမကြီးလက်မှတ်တယ်အဲ့တော့ဘုရားကြောင့်သွားရင်မတတ်တို့သူကလည်းဘုရားတရားအင်းများကြီးရောဟူသာခါကြီးပေါ့ဗျာ။ဟုတ်။ဒါဒီကုတော်လေးကလည်းပဲဒီဗမာပြည်လာတယ်ပါတယ်ဆိုတာသိတယ်ဆို။ဘုရားရှင်ကိုရောင်းနေတွေ့ရတယ်သူက။ခရိယဘုရားရှင်ကိုရောင်းနေဗုဒ္ဓဘာသာဘုန်းကြီးတွေ့နေတယ်သူနဲ့တည်းခါဆန်းဆန်းဖြစ်နေတာ။အဲ့ဒါလူတွေကလာလာပြီးတော့ပြေးကြတယ်။ဟုတ်ကဲ့။အဲ့ဒီအမေကြီးရောက်သူကသာမာကျန်းစာလေးသင်ပေးခရိယံဖြစ်အောင်ဟုတ်ဆောင်ဒါနှစ်နှစ်လောက်ရှိတဲ့ခါကျတော့ဦးဇင်းကပြောတယ်ဒီကမေကြီးကျုပ်နဲ့တွေ့နေတာခဏနှစ်ရှိပြီခရတရားတွေညာရတာကျုပ်တို့တွေ့စည်းများပါတယ်ဒီတော့ခဏကဘုသူတာလည်းဖြစ်အောင်တို့တို့ရဲ့ဂေါတမဘုရားအကြောင်းလေးများမကြားကြည့်ဘူး။ပြောကိုမပြောနဲ့။ကြားတာကိုအများကြီးတယ်။ဟာတော့ခဲ့တယ်။ပြောတာကိုအများကြီးတယ်။အဲ့ဒီလိုမျိုးလေသူဘာသိလဲသူဘာသိဘူးဟောခင်ဗျားတို့တခါတည်းသူမေကြီးကပြောလို့ရှိမှာပဲဘုရားဗာရာကဖြစ်ကုန်ပြီကြားကုန်ကြားခြင်းဒါမင်းရဲ့ကိုကြည့်တယ်နားပိတ်ထားလက်စက်ငွေရဲ့ကလေးဆိုတာဒီလိုကလာသာနဲ့ဆိုကြိုးသွားရရှိတဲ့ကုန်ပဲဗမာသားလေးနဲ့သာပြုတ်နေပြုတ်နေအခါတို့ဖြတ်တူလေအမတ်တော့ကိုလေရည်အဲ့တော့တောင်းလို့ပြတာတွေလူကအဲ့ဒီတော့ဒီမြင့်မြတ်တယ်ဆိုတော့မြင့်မြတ်တဲ့နေရာမှာထားပြီးဒီလိုကိုယ်ကိုသိကမဟုတ်ဘူးအမှန်ကဟောကမှားတယ်ဒီဟာကမှားတယ်ဒီလိုလုပ်နေလို့ရမရှိဘူးမှားပါဘူးဘောဘယ်ကနေထွက်လာလဲခဏအကုန်လိုက်ရှင်းတာလိုက်ဒီကခမကဘာထအကုန်ပေါက်သွားပြီဒါဒီစားအုပ်ကြီးမျိုးတို့ဒီစားအုပ်ကြီးသူ့ရဲ့ပင်ရင်လိုက်ရင်ဘယ်ရောက်လဲဒီကြီးပဲဘောဘကနာယီကိုကလာရသူအပြည့်မူးမူးခဏလေးပါလေးလောက်သာနောက်ဆုံးမြခါပူဇန်နာဒီကြီးပဲဘောခမနာတူပါရောဒီကြီးပဲအဲ့တော့မြေကြီးပဲဆိုတော့ဒီအခုခေတ်ကခင်ဗျားတို့နားလေကုန်ကြပြီလားဖြစ်ပြီအနုမြူခေအနုမြူခေဆိုတာပြောဆိုင်လို့ကြားပြီမှန်ပါကြားပါအဲ့ဒီအနုမြူတွေကိုလူတွေကဖမ်းပြီးတော့အဆုံးပြုလာမှန်ဒါတော့ဆန်းကျဲတယ်ဒီအနုမြူတွေထဲမှာအာဓာမပါဘူးလားပါပါတယ်အသက်ကြောက်ပါပါတယ်အကုန်လုံးပါအဲ့တော့ဒီအနုမြူနဲ့စုပြီးတော့လူတွေအများကြီးသိအောင်လုပ်နေတယ်။မသိမရှင်းဖြစ်နေတဲ့လူတွေကိုအဲ့ဒီအနုမြူကသုံးပြီးတော့ပြူလိုက်ရင်ရှင်းလာနိုင်တယ်။ဟုတ်ဒီကဘုရားတို့လား။ညကြီးရောညကြီးကအဲ့တော့ဒီလက်စည်အတိုင်းသွားလို့ရှိရင်ညကြီးကထွက်တဲ့ပစ္စည်းတွေဟာသူ့ရှင်မှသူ့ဟုတ်လား။ဟုတ်ကျိုးနဲ့ကြီးနေကြသူလာမတော်ဘူးဘယ်လိုစီလူတွေခိုးနေကြတယ်မတော်ဘူး
I was wrong. I think who was shooting Kenya. I thought I am a dude. But you want to call me? Where am I? I don't know me. About what am I? You didn't. But we are about this. Why are you? That you live with it. One now. One now, that's him. I say, we are here too. I don't want to. I didn't want to do the Kenya. No. I didn't want to do the Nana with Javier. No. You are missing it and you do that.